down like that. Gently down here, down like that. ပါရှင်ပြည်ရေချက်ဆုံးနဲ့ရင်းဆုံးတက်လာအကောင်ကလေအကောင်ကမလွင်နာကြမပြောတာပို့စီပါတိတ်မတင်နာကြလို့အားကြမလို့အကောင်ကနေလွင်လိုက်ပါတယ်ငုတ်ထုတ်ထိုင်နေကြပါတယ်ဆံပြေဝှေ့ရှင်ပါငုတ်ထုတ်ထိုင်ပြီးတော့နေနေကြပါတယ်ရှင်အကောင်ကလူတော်သိမ့်မသိတော့ဦးတယ်နဲ့ဆောင်းနေနေကြီး ตองเนี่ยนี่จีตองเนี่ยนี่จีตองเนี่ยเดี๋ยวอ๋อไทยเนี่ยดิมาปะแม้อะคือดิมาดาซีบ้าละลาไปไอ้ตัวกูซีบ้ายี่ตัวกูดาสุตองลงยาไปโหบักก็จ้ะรอฉิยี้หลุเปล่าไปฉิยี้อ่ะกว่า โอเค พี่ตาสรอฉิยี้สุตองเนี่ยไม่รู้ อาจารย์ก็โอเคพี่ตาสรแล้วฉิยี้ก็กูเนี่ยไม่ใส่เนาะสุไม่ตองเนาะดีเบิกก็จ้ะรอดีเบิกก็จ้ะรอดาซีบายีเนี่ยสรดาซีบายีสรสุตองลงยาบาดิสุตุลิกูน้าก็บาลึกกัดตาเนาะสุตุลิบาลึกกัดตาเนาะสุตุลิจะปึกกาวเนี่ยရှင်ฉะตองลิเป้ตาอ่ะไม้หมออะคูบังกาวยกนี่ล่ะไม่บังกาวจะเปียวซันทรีวอชิมังไทยนี่ล่ะ ท่านนวชิมาท่านนี่ดาบามาไคมิงลาบาดิมาดิญาติสุริตองนี่จ้ะนำมาท่านนี่ดาบาရှင်นำมาดาสุตองเนี่ยสิบายดิบายส่วนเอลุสุตองลุยาเด้อ่ะคือพูดลุยาวเนาะดาโหลิเลเมญนาพะยาลุขอล่ะอ๋อเลเมญนาเนี่ยดาจ้ะรอบาบาลุขอล่ะ ဘယ်လိုတော့မပြောတော့မပြောတတ်ဘူးစီးပွားရေးဆိုရင်ဒီမှာဆွတ်တောင်းတာနော်ဒီမှာစီးပွားရေးအတွက်ဆိုရင်ဒီမှာဆွတ်တောင်းတာဒီဘက်ကကြတော့အခြေရေးဆိုဆွတ်တောင်းတာဒါပေမဲ့အခြေရေးကြတော့ကိုယ်နဲ့မဆိုင်ဘူးကွာအခြေရေးကစင်ပြေပြီးသားဆိုတော့လေဆွတ်မတောင်းတော့ဒီကောင်လေးမှာတော့ဖန်မှာနော်ဟုတ်ကဲ့ပါရှင်ဟေးမဆိုးနှစ်ရက်40ရောင်ရှိတယ်အကောင်ကနေအကောင်ကနေပို့စီမတင် live တင်မလွင်တာကြတော့အကောင်ကိုမသိကြတော့ဘူးမှန်နေရအားကြောင့်အကောင်လေးအကောင်လေးနဲ့ ขึ้นไล่ตาဖြစ်ပါတယ်ဒါတော့အကိုကြီးဖြစ်ပါတယ်အမားတော့ဖြစ်ဆောင်စီဝင်ခဲ့တော့တဲ့ဟာအကေပါရှင်ဒါတော့အကိုကြီးဖြစ်ပါတယ်ဟုတ်တယ်ဘာကောင်ရောက်နေတာကြော်ကြော်ကြီးကဲမင်းတို့ကြော်ကြော်ကြီးပြန်တော့မလာအခုလာမိသေးလားတဲ့ပမာပဲမလဲဘယ်ကနေလာမလဲဒေါ်စာချီကောက်လေးဘယ်ကနေလာမလဲမဝဲဥဆိုဆောင်မယ် ငုတ်တို့တိုင်းပြီးတော့နော်ဘယ်ကနေလာမလဲရှင်တပြောင်းရှောက်လက်ပြီးစုရိမြားတောင်းနေတော့ဟုတ်ကဲ့မမဟုတ်ကဲ့မမိုင်းမမတို့ပါစုတောင်းနေမယ်နော်မမပို့ပြီးတော့လို့မြတ်တို့ကိုလို့ပို့ချစ်ပါစီလို့အဲ့လိုမမမတို့ပါစုတောင်းလိုက်မယ်ပြီးမမလည်းစင်ပြပါစီဆိုပြီးတော့ဦးဝင်းအောင်ရန်ချစ်တဲ့အမရဲ့နံပါတ်လေးကော်ပြီးပါနော်ဟုတ်ကဲ့ပါစုတုနော်အရိယာနေယူထားတာ wifi มาเนี่ยญาติเลยอีจังลงฉิบไปได้โอเคป่ะเจตุมายดิมาเลยရှင်อม่าโมโมหมดเลยมะมะดิมาไทนีเนี่ยเลยอุตส่าห์เนี่ยตัว page ကိုပဲต้องน่ะม้าล่ะอะก้าวอ่ะหลูไม่ติอยู่เลยมันไม่ติတော့อ่ะเนี่ยอะคูไทนีเนี่ยอะก้าวเล้เนี่ยหล่นไหลตาอีเนี่ยเมตตะเลย้ายเปาะแกเนาะโอเคมะมะโหอ่ะเลยซีๆแล้ปะยินเนี่ยตะชาไอ้สาเล้แล้ชื่อหลูบามะมะยินเฮ้ลาจิไล่ตานี้ๆเลยนี้ๆเลยส่วนเนาะล่ะแก
ကြော်ကြော်ကြီးမမကြော်ကြီးအလုတ်လဲအလုတ်ဆိုတာထက်အဲစေကံပြဖို့လဲပါတယ်ညတ်သူရေမမအတွက်စွတ်တောင်းပေးခဲ့တာဟုတ်မမအဲ့ဆိုအကောင်လုံးစွတ်တောင်းတော့ဒီမှာနော်ကဲဒီမှာအကောင်လုံးဒါစီးပွားရေးနဲ့ပတ်သက်ပြီးတော့စွတ်တောင်းကြတယ်လို့ပြောပါတယ်ရှင်အဲ့တော့စီးပွားရေးနဲ့ပတ်သက်ပြီးတော့အားလုံးစီပြေချုံးမွေးကြပါစီကိုရောစိတ်ပါစမ်းမချမ်းသာကြပါစီလို့လည်းဆုတောင်းပေးပါရစေအားလုံးခက်ခဲမရှိကိုကြံ့စီထားတွေးထားတဲ့အတိုင်းအကောင်းထက်ဖော်နိုင်ကြပါစီလို့လည်းဆုတောင်းပေးပါရစေမမရေမအေးဘူးပူတယ်နော်အလုတ်ကင်နေအဆင်ပြေပါစီဝင်ငွေတွေတိုးပါစီရှင်တယောက်စီတိုင်းတယောက်စီတိုင်းမှာတာလှပါတဲ့ဘဝတွေကိုရပါစီလို့ဆုတောင်းပေးပါရစေအဲ့တော့ဒီဟာစီးပွားရေးနဲ့ပတ်သက်ပြီးတော့မှဆူတောင်းတာလို့ပြောပါတယ်အခြေရေးနဲ့ပတ်သက်ပြီးဆူတောင်းခြင်းတဲ့သူတွေအတွက်လည်းပြီးရင်သွားပေးမယ်နော်ကဲအဲ့တော့စီးပွားရေးနဲ့ပတ်သက်ပြီးဆူတောင်းမှာနော်ဆူတောင်းမှာရှင်ရောက်နေတော့လေးရောက်နေတော့လေးမြေသူလှည့်ပေးတာပါဒီရှိမှထိုင်ပြီးတော့အဲ့တော့အဲမစိုးပဲအကောင်လေးကမသုံးဆိုတော့အကောင်လေးကမသုံးဆိုတော့လူမရှိဘူးလို့တော့မှတ်နေတာကစားနေမြတ်သူစိတ်ညစ်ဆရာမေးပြရှင်းစားလဲပတ်ခဲ့ကြပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါပြောင်းနေမယ်နော်ကိုကြည့်ပြီးတော့အကလုံးပြောင်းနေကြသလိုကိုကိုယ်တိုင်လည်းပြောင်းနေမယ်နော်ဒီမှာဒီအပင်သားလေးမှာသမင်းပဲချိန်စားထားမှလည်းသူများအိမ်မှာမစားနဲ့နော်ဟုတ်ကဲ့ပါအဲ့တော့ဒီမှာဆန်ထရဘောရှေ့မှာမြို့တူလေးထိုင်နေရပါစစ်တောင်းကြရတယ်ဒါတော့အခြေရေးပါဒီမှာအခြေရေးစစ်တောင်းပါတယ်ကိုကတော့အခြေရေးစင်ပြပြီးသားဆိုတော့စွမ်းတောင်းတော့ပါပါ。可以。ဟုတ်တယ်ဟုတ်တယ်。စံခွင့်မများလူရမယ်。ခုမှတည်ရတဲ့စိတ်ကောက်တော်ကြီးရဲ့ရှာ。အခုမှဆိုရင်လာလို့မမီလောက်တော့ဘူးတင်တယ်。အခုမှဆိုရင်。စစ်သူခဏကန်ပြီးမလား。နှက်ဆက်ပါအောင်。Hello.ဟယ်လိုမြတ်တလေးလည်းတက်တူရရှိပါစေနော်ဟုတ်ဘေးရစနေပြပါစေရှင်ဒီလည်းနေကြည့်နေပါလေကိုဆိုင်ဖန်ပါလေဟာကိုဆိုင်ဖန်လေမြတ်သူလည်းပါလေလို့ပြောရှင်မြတ်သူလည်းပါလေလို့ပြောကိုဆိုင်တယောက်တည်းဖန်တယ်မလို့ပါနဲ့တော်ကြီးငိမ့်ဆိုတော့ဝေးတယ်တဲ့။ဘာကြီးလဲ။ဖန်ဘောမှာ။ဟုတ်တယ်။ကိုကြီးကပလတူနန်ပတူနန်ပတူနန်ဟိုဘောပတ်ရုပ်စကိုင်းနားမှာပါ။အခုကတော့စန်ထရယ်ဟောနားမှာပါ။စစ်တဲ့နာမည်ကိုပြပါတယ်ကူမေဟာ။သွားကြမလား။မမစနေမနက်ထရက်ပြရှင်မစီနော်တဲ့လိုက်ဖက်တယ်ဟုတ်ကဲ့ဟုတ်ကဲ့ကဲအဲ့တော့အချစ်ရေးနဲ့ပတ်သက်ပြီးဆူတောင်းခြင်းနဲ့တွေ့သွားပြိမ့်မယ်နော်ချစ်သူရလားမင်းပြိမ့်မင်းပြိမ့်ကဲဒီမှာအချစ်ရေးနဲ့ပတ်သက်ပြီးဆူတောင်းခြင်းနဲ့တွေ့တော့ဒါတော့အချစ်ရေးနဲ့ပတ်သက်ပြီးဆူတောင်းမယ်ဆိုရင်အချစ်ရေးနဲ့ပတ်သက်ပြီးတော့တုတ်နဲ့ပြန်ကြအောင်တုတ်နဲ့ပြန်မယ်လေတုတ်နဲ့အဲတုတ်လေးစီးပြီးပြန်ကြရတယ်ဒါလေးကကြတော့အချင်းနဲ့ပတ်သက်ပြီးတော့စစ်တောင်းခြင်းတဲ့သူတွေအတွက်ပါတယောက်ထဲနဲ့ပဲချစ်တယောက်ထဲနဲ့ပဲဘဝကိုသက်ဆုံးနိုင်အဆင်ပြေပြေနဲ့ထက်တန်းသွားနိုင်ကြပါစေလို့စစ်တောင်းပေးပါတယ်ချစ်ချင်းတွေထပ်ပြီးကြပါစေတယောက်ပေါ်တယောက်တစ္ဆာတွေဒီမြင်ကြပါစေတယောက်ရဲ့မေတ္တာကိုတယောက်ကခံစားသိရှိပြီးနားလည်တန်ဖိုးထားတတ်နိုင်ကြပါစေလို့လည်းစစ်တောင်းပါတယ်ဟောဒီဘက်ကဘာကကျမရေးတယ်ရောအောင်မြင်ရေခင်မွန်စိန်စားခင်အဲ့လိုအစိမ့်မစားဘူးတို့ကအစိမ့်မစားဘူးနေရာလုံးရဲ့ဖန်ပါတယ်ကျင်းနဲ့သွားပြီနေရာလုံးရဲ့ဖန်လို့ပြောရင်ကျင်းနဲ့သွားပြီကိုဆိုင်ဖန်ပဲပြောရင်ကျင်းနဲ့ဖူးဒီတိုင်းလေးနော်စင်ရတာဖြောက်ပြောအောင်နေဟုတ်ဟုတ်ဟုတ်ခုကစာပြီးပြောအောင်မင်းဒီမှာဘသူ့ကိုမှလည်းလိုက်မကြည့်ဘူးဘသူပြောတာမှလည်းကောင်းနေမထဲပဲနဲ့ကို့ချစ်တဲ့သူတွေနဲ့ကို့ကိုယ်တိုင်းပဲပြောအောင်နေမယ်နော်ချစ်သူနော်ဒါကြမယ်နိုင်မကတည်းကစာပြီးတော့ပြီလားလေ
ဘွားမနေပြပါစေဆုတောင်းပေးပါဟုတ်ကဲ့ပါအကုန်လုံးဘွားမပျော်ရွှင်ခြင်းတွေရရှိကြပါစေပြီးတော့ကြက်စီသမျှတောင်းတာသမျှတွေအကုန်လုံးလည်းအဲအခက်အခဲမရှိလုံးနိုင်ပါစေလို့လည်းဆုတောင်းပေးပါတယ်အကုန်လုံးပြည်သမျှကုသိုလ်တွေလည်းထပ်တူထမြန်ရကြပါစေမေတ္တာတွေဖြန့်ဝေပြီးအားလုံးမေတ္တာနဲ့ရှင်သောနားလည်မှုတွေနဲ့တမိုးရှိသောဘဝတွေကိုစီကိုစီရကြပါစေမစားဘူးလို့ကြောကြောအစိမ်းမစားပါဘူးဆိုပါလို့တင်ကျွေးနာတယ်သူများကိုစားဘူးစားဘူးနော်ချက်တူအောင်နေစရပြပါစေတဲ့ချက်တူလို့ကတော့တော့ညတော့လည်းညိုးနေတော့ပြမန်းနေရပြမန်းနေရတနာပါဟုတ်တယ်ဟုတ်ပါတွေ့ကြောင်းကဆင်းမြတ်ကိုကိုဖန်ဆင်းပေးချက်လာမြက်ခွက်ပြောင်းတော့ဒီဥမာဖန်ပဲကြော်ကြီးကြော်ကြီးမာရွားဟွာလေးအလုတ်ကိစ္စလေးလည်းပါတယ်ပြီးတော့တခြားကိစ္စလေးလည်းပါတယ်ပြီးတော့ဇမိုင်းကိစ္စလေးလည်းပါတယ်ဆိုတော့မတိသေးဘူးအချိန်ရရင်တော့အချိန်ရရင်တော့သွားမယ်အခုကတော့ဒီနေ့မှဟုတ်ရအောင်အမလီနိုရာဟိုင်းမာရှင်မမမစားရင်ကိုကြီးစားခဲ့တယ်ကိုကြီးကလည်းမမမစားရင်မစားဘူးတဲ့မမစားမှစားမှာတဲ့ကိုကြီးကလည်းဟာဟုတ်မင်္ဂလာပါမင်္ဂလာပါဟုတ်ဟုတ်ဟုတ်ကဲ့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 ပါရှင်ဟုတ်ကျေးဇူးပါဘယ်တော့ဘာကြည့်ဦးစောင်းစာတွေ့တယ်စစ်ခေဟာတွေ့လို့ live လွင်တာလို့မမမမ live လွင်တာလို့အချောလေးနဲ့တွေ့ဒီမှာအဲ့ဆိုအခုမစိုးဘူးဒါဆိုအကောင့်ကသုံးလို့ရသေးတယ်အခုအကောင့်ကနေလွင့်ကြည့်နေတာဘာဆိုအကောင့်ကမသုံးတာကြနေလို့တားရမယ်နော်တားရမယ်နော်ညီမလေးတားလိုက်မယ်နော်ဟုတ်ကဲ့ဟုတ်အဲ့ဆိုအကောင့်ကသုံးလို့ရသေးတယ်ရရရရနေကိုကြီးအနောင်မေးလဲမှာဟာဟာမေးညီမလေးဘုပ္ပမဘအဲ့ဒါညီမလေးရင်ဝင်လိုက်ရရရရရှေ့မှာခိုင်ကြဟဲ့လို့ကိုဆိုင်လေးကိုဆိုင်တော့တအားစိတ်ပင်မနေရနေတူတယ်ဟုတ်တယ်အမလေးအားဆိုလို့ရှိရင်အတ္တဆိုလို့ရှိရင်ချလိုက်မယ်နော်မင်္ဂလာရောက်နေဟုတ်တယ်ဟုတ်တယ်ရောက်နေလို့ပါညီကိုနှစ်ယောက်ညီကိုနှစ်ယောက်ပါအကိုကြီးနဲ့ညီလေးပါအကိုကြီးနဲ့ညီလေးပါထင်ထားလားနင်အဆယ်မဲ့သူချလိုက်မယ်နော်ဒီကအကောင့်လေးစမ်းကြည့်တာအကောင့်လေးစမ်းကြည့်တာပြီးတော့အဲ့ဟုတ်ဆူတောင်းတဲ့နေရာလေးကိုပြချင်လို့ဆိုပြီးရမှာလीရောက်နေကြလူတွေရတော့ရောက်နေကြလူတွေရတော့တည်တည်တာပေါ့မရောက်ဖြစ်တဲ့တွေအတွက်ကြတော့လေဒါရောက်လဲစနေပြီတော့ပြပေးတာပေါ့နော်ဒီကိုနှစ်ယောက် give site တော့တဲ့ကဲပါဟုတ်ဟုတ် this banditi ဘန်ကရောက်သွားပါပြီဟုတ်ဒါပါပြီဘကောင်မှာတူတူပဲလာတွေ့မယ်ချစ်လို့တဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုအကောင့်လေးမှာ support ထားတော့အကောင့်လေးကမစိုးဘူးသုံးလို့ရတယ်မြတ်တော့ page နဲ့ပဲသုံးတာများတော့အကောင့်ကလေအကောင့်ကမတိကြတော့ဘူးမှတ်နေတာဟုတ်နော်နော်အဲ့တော့အစရင်တတပါတတဝါတတဝါရှင့်